ပေးတာအားလုံးမင်္ဂလာပါရှင်မင်း YouTube channel ကနေကြိုဆိုလိုက်ပါရစေ။ဒီနေ့ကျွန်တော်တင်ဆက်ပေးမယ့်စာအုပ်လေးကတော့ဇာတ်ရိုက်ဆရာရှင်မင်းတို့ဗီအမြဲစာတူပြီးကတ်တွန်းစာအုပ်လေးကိုတင်ဆက်ပေးနေတာဖြစ်ပါတယ်။စာအုပ်လေးတွေကိုတင်ဆက်ခင်မှာကျွန်တော်တို့ YouTube channel လေးကို Like and Subscribe လေးနှိပ်သွင်းပေးကြဖို့တောင်းဆိုချင်ပါတယ်။ Like အပိတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်။ကျွန်တို့ကြုံလိုက်ရပါပြီ။ရှင်ပစင်ချောင်းတော်ဘေးမှာလွန်စီတီဖျားပွဲကကျင်းပရန်အချိန်နီးကပ်လာချိန်ပြီ။သုံးနှစ်မှတစ်ချိန်ကျင်းပရသောဖျားပွဲကတက်တုတ်ရတုတ်နိုင်ငံချီပြန်တော့သည်သူများဖျားပွဲတို့ကုန်းချောက်ချောက်ရသည်မဟုတ်မိုးလေမှကျင်းပရတဲ့ဖျားပွဲထူးဆန်းပါပြီဘယ်ချိန်ဖျားပွဲလို့လို့ဒုကတော့ပွဲကြည့်ဖို့ပို့တည်တယ်ဖျားပွဲကျင်းပမယ်ဆိုတော့တကြီးပစီမှာအလုရှုပ်ပြန်ချီပြီအင်းနိုင်ငံကကိုတော့ကြောက်ကိုပဲထားလိုက်ပါတော့ဥက္ခရကတော့ဥတုပြီပေါ့ဟာတကြီးတကြီးကျွန်ုပ်ကိုဒီရတို့ကြီးမပေးပါနဲ့ကျွန်ုပ်ကဘာမှမလုပ်တတ်မကင်တဲ့တလွေတစ်ချောက်ပြင်းဒုက္ခပြကျွန်ုပ်စကားကိုတကြီးကမသိကြိုးကြုံပြုကသူ့လက်ထဲမှာစာရွက်ခောက်လေးကိုကြည့်၍မျက်လုံးမိတ်ပြောဆိုပြန်ချေ၏ဒုက္ခရကိုတော့ရွာလေကထိတ်ပြောင်မမောင်ဆိုးကိုတောင်းဝန်ပေးတယ်တကြီးပါစီစကားကြောင့်မမောင်ဆိုးပြပြတလေးလေးထကဟာတကြီးဒီကိစ္စကဒီလိုရှိတယ်မမောင်ဆိုးမှာသူ့အမူအကျင့်တိုင်းလက်ညှိုးကလေးကိုတောင်းမှလှဲ့ရင်စကားပြောမိဟန်ပြင်နေစဉ်တကြီးပါစီဟိန်ဟုတ်တဲ့ကြောင့်ငြိမ်သွားရှာသည်တိတ်ဆန်းမင်းကိုလူရောသူရောတိုးနိုင်အောင်လို့ငါကဒီရလူကိုပေးတာအိမ်မှာတိုးတိုးတိတ်အပေါင်ခံဆိုင်လေးဖွင့်ပြီးတော့ကောက်ချစ်သွားမှာဆိုလို့ဟဲတကြီးရဲ့စေတနာကိုသဘောပေါက်ပါတယ်ဒီရလူကိုလက်ခံမလို့ပြောဖို့အစချီတော့ကဲတိတ်ဆန်းအလုံးလာမို့စာရွက်ပေါ်မှာသူသိရှိရရေးနော်ရွှေတစင်ဖျားပွဲကျင်းပရေးကော်မတီနိုင်ကကဥပစီဂွင်းစဂွင်းပိတ်နဲ့ကြုံရတဲ့တကြီးလို့ရေးဩခရတော့ဥတုပြီးဂွင်းစဂွင်းပိတ်မြန်စာတုပ်ပြီးမုတ်ဆိုးကြလို့ရေးဒုခရုတ်ကကိုတော့မောင်ဆိုးဂွင်းစဂွင်းပိတ်နဲ့ရွာမြောက်ပိုင်းမှာတထိလေးလို့ရေးရွာမြောက်ပိုင်းမှာတထိလေးဆိုတော့စကားကြောင့်မောင်ဆိုးမှာတကာတွေ့တော့ပျော်စိတ်ကဲ့သို့ဝမ်းသာအားရရှိကြတော့သည်ဟဲဟဲတကြီးရဲ့တထိလေးလို့မရေးပါနဲ့ဗျာနမဲပိုင်းတော်ပါပြီကျုပ်ကရွာမှာမီးစက်သုံးလုံးနဲ့ဗီဒီယိုရုံတရုံကုန်းချန်တစ်ခုစိတ်လေးကောင်ဝတ်ချောက်ကောင်နှုတ်စာနမနှစ်ကောင်တမိသုံးယောက်အေးမောင်ဆိုးမင်းပိုင်နာလေးအကုန်ရွတ်ပြမနေနဲ့မင်းတို့ဒီအစည်းအဝေးကအချိန်ကြတယ်ကဲဘာနာရေးမှုရွေးမယ်ဘာနာရေးမှုကိုတော့ရွာတော်မိုင်းကပပုဆရာလေးမောင်ပိုးစာကိုရွေးတယ်တကြီးစကားကြောင့်အားလုံးလက်ကံသဘောပူတူသည်တွင်ပြီးခေါင်းတညိမ့်ညိမ့်အမူအရပြုကြသည်ကိုပိုးစာကပပုဆရာဟုသာရွာနီးချက်စုပ်ကမြိုင်သာမြို့တခွင်ကတိကြတော်လဲသူ့မိမသူ့ဇနီးဒေါ်ထထေကလေပိုင်ရှင်မြေပိုင်ရှင်တယောက်ဖြစ်နေ၍ဒနာခွန်အင်အားကိုဘသူမှမလွန်ဆန်နိုင်ပြီသူကမိမကချမ်းသာသူပဲမမထေစားဖို့ခေါင်းပိုးစာကသူ့အမူအရာတိုင်းအင်းမလို့အင်းမလို့ဟိုကြည့်ဒီကြည့်ငေးတည်ငေးတိုင်းစကားကလည်းတစ်လုံးမှမပြောနကူကားမှစကားနေသည့်လူကယခုလိုလူစုလူဝေးသည့်ချိန်တိုင်းတစ်လုံးမှမထွက်တော့သူ့ဝမ်းထဲ၌ကြိတ်ပြီးဝမ်းသာနေကြောင်းဟုတော့ကျွန်တော်မုတ်ဆိုးကောင်းမှုပြီးသိရချင်ပြီဟိဘဏ္ဍာရေးမှုတဲ့ရှေ့ခေတ်တို့မြမဘရင်လက်ထက်ကဆိုရင်တော့ငွေတိုက်စုံဝန်ထမ်းပေါ့မောင်ပူစာကညာလက်လေးနဲ့မေးစိတ်ကိုထောက်ကပါဇက်ကိုပိတ်ပြီးဝန်းတွင်ကြိတ်ပြုံးနေကြတော့သည်ဘန္နာရေးမှုငွေတိုက်ဆိုဝင်ယခုခေတ်မှာတော့ဘန်မန်နေဂျာကြီးဘန္နာတဲ့မောင်ပူစာမင်းကငါကဘန္နာရေးမှုကြီးခန့်လိုက်ပြီနော်စိတ်ဆက်သေးကြပါစေတကြီးပါစီရေစကားကိုမောင်ပူစာမကြကြည်သူ့အတွေ့ထင်နိုင်ငွေတိုက်ဆိုဝင်တီတိပြန်ကြည့်မြို့စာမင်းလေးဥပူစာဖြစ်နေကြတော့သည်ပူစာငါပြောတာကြလားမောင်ပိုးစာကအင်းမလို့အင်းမလို့တကြီးပါစီကစိတ်မရှိတော့ပိုးစာမင်းမင်းငါပြောနေတာကြားလားမောင်ပိုးစာကပြုံးစိစိတကြီးပါစီကပမာမခန့်အမှုရပြမော့ကြည့်နေသည်တကြီးပါစီဒေါသထွက်ကြပြီပိုးစာမင်းကငါဒီဖျားပွက်တဲ့ဘာနာတိုင်းခန့်နေမင်းရဲ့ယူသားမှုမင်းမိမမမထေးရဲ့ချမ်းသာမှုကြောင့်ယုံကြည်စွာခန့်တယ်ဒါပေမဲ့ခုချိန်ကစပြီးမင်းကိုဘာနာတိုင်းဖြစ်ဖြုတ်ပြလိုက်ပြီမင်းနေရာမှာဗီဒီယိုပိုင်ရှင်နဲ့မောင်ဆန်းမြင့်ကိုအစားတို့ခန့်လိုက်ပြီကွာလူကြီးကိုမလေးမစားပြုံးစစ်စီနဲ့တင်ငေါ်လေးစိတ်စီတိုင်းလှုပ်လို့ရင်ဖုတ်ဖုတ်ကြည့်သွားမယ်။တကြီးစကားကြောင့်မောင်ပိုးစာကဒေါသဖြစ်ပြီးမထင်လိုက်ပါနဲ့မိတ်ဆွေ။မောင်ပိုးစာကသူ့ညိအတိုင်းတကြီးကိုမော့ကြည့်ပြီးမဆိုးပါဘူး။၅မိနစ်တော့ဗနာဒိန်ရလူရဖို့တွေရှိတာပေါ့။တကြီးကသူ့ကိုမျက်ထောင်ညီပြီးကြည့်ပြီးတော်ပြီ။ဒီတိမ်မိမင်းသားနဲ့ပြောနေလို့ကတော့အချိန်ကုန်ပဲ။ကဲဒီဖျားပွဲဟာမိုးရင်းကာလဆိုတော့အချိန်ကုန်တတ်တာဈေးစကားချင်းချင်းနဲ့မြန်ကောင်းတတလောက်ရမှာဒီတော့ဘလို့ပွဲနှမ်းသပိန်လောက်ရမယ်ဆိုတော့အကြံဉာဏ်ပေးကြပါဦး
တကြီးစကားကြောင့်အလုံးမှာတလုံးလို့တရွရွပြင်းတယောက်မျက်နှာပြောက်ကြည့်ကြပြီဘလို့လုံးမလဲမိုးရင်းကြီးဇက်သွင်းလို့ကောင်းပါမလားဟုတ်တယ်ကွင်းမြင့်တိတိကြီးမှာမိုးရွာလို့ပွဲပြတ်မှာဗျာဒါဆိုရင်လွဲပါတယ်ဗျာရေးတစ်ခုခုတင်ပြီးတော့ဒါမှမဟုတ်ဗီဒီယိုကိုညလုံးပေါက်တင်ပြီးတော့ပြလိုက်ပြီးရောပေါ့ကျွန်တော်ဒီစကားကိုတကြီးပါစီကခေါင်းငြိမ့်ငြိမ့်ပြီးထောက်ခံလေသည်မဆုံးဘူးဒီအကျံမဆုံးဘူးအာဒီအကျံအသုံးမချတဲ့ကျံညံ့လိုက်တဲ့ကျံဟဲ့အော်ဂျီဟင်ကျထအော်လိုက်တော့မောင်ပိုးစာတန်ကြောင့်ကျွန်ုပ်တို့ထိတ်လန့်တော့သည်တကြီးပါစီဖြတ်ကနေထလိုက်ပြီအမေမင်းကအော်ဂျီဟင်ကျထအော်ရောက်မင်းမဘာကျန်ရှိလဲပြောတကြီးကျုပ်ကအထင်မသိနဲ့ကျုပ်ကရောမဘဘူးလဲတူလက်ဝဲလဲထိုးတယ်ဆိုတာတကြီးတင်မကတရွာလုံးသိပါတယ်ဒီတော့မင်းကဘာလုပ်မလို့လဲငါ့ကိုပြန်ထိုးမယ်ပေါ့ဟာဒီလိုမဟုတ်ပါဘူးတကြီးရဲ့ငရဲကြီးအောင်မပြောပါနဲ့ရွာနီးကျောက်ဆော့ကလက်ဝဲကြော်မော်တွေငိုင်းသာမြို့ကလက်ဝဲကြော်မော်တွေကိုဖိတ်ကော်ပြီးတော့မြမရိုးရလက်ဝဲပွဲလေးကျင်းပရင်မကောင်းဘူးလားရုံဝင်ကလည်းရမယ်ဖျားပွဲလေးစီစီကကဖြစ်သွားမယ်ဒီအကြံကောင်းလေကွာမောင်ပိုးစာစကားဆုံးပြီနဲ့ကျွန်ုပ်ကလေးလေးနက်နက်ထောက်ခံလိုက်ပြီအစည်းအဝေးတက်လာကြသောကားသားများကလည်းခေါင်းတဆတ်ဆတ်ပြီးထောက်ခံပြီဟုတ်တယ်လက်ဝဲပွဲမကြည့်ရတာနှစ်ပေါင်းကြာလာပြီဟုတ်ပါဒီတော့ကိုပိုးစာကိုယ်တိုင်ဦးစီးကျင်းပါဗျာဟာဒီလိုတော့မလုပ်တတ်ပါဘူးကျောက်ရဲ့ပြိုင်မှာလက်ဝဲကြော်မော်တွေကိုဖိတ်ကွာပေးမယ်ခမည်းတော်ကပွဲနေပွဲတိုင်ခင်းချင်းပြင်ဆင်ပေးရွာကတော့ဆုကြီးလေးပါလေးပေးရမယ်နော်စိတ်ချစိတ်ချဒါနဲ့နမကြီးလက်ဝဲကြော်တွေကရောတို့ရွာကိုလာမလားကျောက်ကမကျိမ့်သေးရင်ချင်မရိုက်ဘူးတကြီးပါစီတကြီးသဘောကငါ့သဘောတွေဘာတွေမေးမနေနဲ့ထမင်းစာပြီးအစည်းအဝေးမြန်မြန်ဖြတ်ဒီဖျားပွဲလေးမှာညီမရွေးရလက်ဝဲပွဲကျင်းပါမယ်လို့ပဲငါမှတ်တမ်းယူမယ်ဒါပဲအစည်းအဝေးသိမ့်တယ်တကြီးပါစီကပြောပြောဆိုဆိုထိုင်ရမထကလုံကြီးကိုပြင်ဖို့ပြီးအစည်းအဝေးကျင်းပရဓမ္မယုံကြီးမှာတက်တော့ရက်ကဆင်းသွားကြတော့သည်တကြီးဘလို့ကျင်းပမယ်ဆိုတာပြောအောင်လေစိတ်ကြီးပဲရွာသားများကြီးမေးမြန်းတဲ့ကိုတကြီးပါစီကလက်ရမပြီကျွန်ုပ်တို့ကတယောက်မျက်နှာတယောက်ကြည့်မိတော့သည်မောင်ပိုးစာကခါတော့မတက်ရက်ကဟိုဒီပွဲမှာကျုပ်ရဲ့အစွမ်းအစားကိုတွေ့ရမှာပေါ့ဗျာပွဲစဉ်ကုန်ကြစီကျုပ်တောင်းယူတယ်မနေ့ပြန်ငါစပြီးရွာထဲကိုလှက်လော့စပီကာနဲ့လက်ဝဲပွဲကြီးကျင်းပတော့မယ်ဆိုတာချိန်ညာကဲဗျာအသေးစိတ်ကိုဥတုပြည်နဲ့ကျုပ်မနေ့ပြန်ဆွေးနွေးမယ်ဟိုမှာကျုပ်မိမမထေကျောင်းဝက်ကကြည့်နေပြီမောင်ပိုးစာကပြပဆုဆိုအောက်ဆင်းသွားပြန်ချေကြီးကျွန်ုပ်တို့မှာတယောက်မျက်နှာတယောက်ထပ်မှန်ကြည့်ကရွှေစင်ချောင်းပွေးမှာလွန်စီတီဖျားပွဲကျင်းပရေးစည်းဝေးပွဲကိုရက်ဆိုင်လက်ကြည့်လို့သည်ဗိုက်ဆာနေလိုက်ကြာပြီးအိမ်မှာဟင်းမကြံလို့ပါတော့ကျွန်ုပ်တို့ဆွေးနွေးပွဲပြီး၍သုံးရက်မြောက်နေ့တိုင်းမောင်ပိုးစာဖိတ်ကော်ထားသောမြို့မှာလက်ဝဲကြော်မော်များတဖွဲ့ဖွဲ့ရောက်ရှိလာတော့သည်တင်းမောစိမှတက်လာချိန်ကလေးကသူတို့ပုံစံတွေကရွာသားများကိုသူတို့ဤထိုးပတ်တပ်ပတ်များကဲ့သို့ကြည့်လေသည်လူပုံစံတွေကတော့လူကောင်ထောက်ထောက်မိုက်တီမိုက်ကန်ထိုးမှန်ဟာတွေလက်ဝဲကြော်မော်များကတကြီးရင်ရှိတွင်စုမုံရဲချိန်ပြီးကဲဆက်တွေ့ရောတကြီးရောမိတ်ဆက်ပေးမယ်သူကတော့ရန်ကုန်ကလက်ဝဲကြော်အယိုးကုန်းကအဆိုးဆုံးဆိုတဲ့မမောင်လေးသူကတော့သေမထူးနေမထူးရွှေထူးသူကစောတဲ့စားသူကအမားတစ်ထောင်တစ်ကောင်မဆက်မြင်ဒါကတော့တို့ရောက်ကဖျားပွဲကျင်းပရေးကော်မတီလူကြီးတွေပဲမောင်ပိုးစာမိတ်ဆက်ပေးပြီးဒီနေ့အယိုးကုန်းမှာမမောင်လေးကလက်ဆွဲနှုတ်ဆက်သည်တွေ့ရတာဝမ်းသာပါလေမမောင်လေးလက်ကတကြီးပါစီလက်ကိုအတင်းဆုပ်ကပြင်းခါရမ်းချပြီးဒီကရောလူကြီးတွေမျက်နှာမပြည့်ရအောင်ကျွန်တော်တို့မညာတဲ့ရေကုန်ရေခန့်ထိုးပါမယ်အာအေးအာအာဟုတ်ဟုတ်ကဲ့ကျွန်တော်ကိုအားနေတယ်မော်ဒယ်မြိုင်မှုတော်ပွဲထိုးပြီးကလေးကအားနေတာပါအေးလက်လက်လက်ဟာလက်ကတော့ခုရဒီကောင်းလို့ပဲကျွန်တော်လက်ရည်ကိုစင်မြစ်ပေါ်မှာရှုတာပေါ့တကြီးပါစီကရှုံမဲ့ကလက်ကိုဆက်ကနေယုံတော့လဲမမောင်လေးကမလွတ်ဟာလက်လွတ်လက်လွတ်အာဒီလှန်ကိုဘယ်လက်လွတ်ခံနိုင်မလဲရန်ကုန်ကနေတကူးတကလာရတာအာဒီကောင်းတကြီးပါစီကစိတ်မရှိတော့သူ့ထုံးစံအတိုင်းဒေါသလေးလိုက်ထွက်လာကမမောင်လေးခြေောက်ကိုဆောက်နှင်းချလိုက်တော့ကဲကဲကွာအီလာလာခမက်ဒါမှလောက်တယ်လေဘလို့လောက်တယ်ဆိုတော့တွေ့ပြီမဟုတ်လားမင်းကငါ့လက်ကိုအယိုးကြောင်းညစ်တာလေဒီရွာမှာငါ့သားနာအောင်လုပ်ဖို့မပြောနဲ့မျက်စောင်းတော့ဘလူးမှမထိုးရဲဘူးကွာဟင်းတကြီးလုံနေပြီဒီလောက်လုံတော့တတ်တည်မရှိဘူးလားဘာကွာငါ့ကိုဘာပြောတယ်တတ်တည်မရှိဘူးဟုတ်လားမင်းလိုကောင်းမျိုးအသားလေးအလဲထိုးနိုင်တယ်ကွာဟာဟာဟာတကြီးအပြောမကြည့်စမ်းပါနဲ့အယိုးကုန်းကအဆိုးဆုံးမမောင်လေးဆိုတဲ့ကောင်ကလေလက်ဝဲနဲ့ပတ်သက်လိုက်လူကြီးလူငယ်တိတ်ရွေးတာမဟုတ်ဘူးဩဒီလိုလားဒီလိုကြီးလားရတယ်မင်းနဲ့ငါနဲ့အခုစိန်ခေါ်ပွဲကြီးစမယ်ဒုက္ခပါပဲတကြီးပါစီကကရောင်းမြောင်အောင်ကြိုက်ချိန်ပြီးအလိုက်ကန်းစုံမသိတော့မမောင်လေးကသူ့ခီးဆောင်အိတ်ကိုဘုံမနဲ့ဖြုတ်ကြကလက်ခမောင်းခတ်ချိန်ပြီးကိုင်းလာစမ်း
ကျွန်ုပ်တို့မဏိတာတော့ကြီးမောင်ပိုးသာကပြပြလေးလေးသူ့ကိုတောင်းပါကြီးတောင်းမှမပါတဲ့ကြီးကိုလည်းတောင်းမှမပါတဲ့ဆရာကိုမောင်လေးကိုလည်းတောင်းမှမပါတဲ့အားလုံးကိုတောင်းမှမပါတဲ့ဒီကောက်ကိုရောမှလက်မခံနဲ့အခုထွက်သွားတကြီးဒေါသကတောင်းမှလေးပို့ဆိုးလေတယ်ဟာတကြီးရဲ့တနေ့ကြီးကလာတဲ့ဧည့်သည်ကိုဒီလိုမပြောပါနဲ့ဗျာဘာကမင်းကောက်ကိုထီလို့မင်းနာလားမင်းတို့တရားလုံးရဲ့တကြီးကိုထီတော့ခံနေတယ်ဗောဟုတ်လားအောင်မလေးဗျာဘုံတကြီးပါစီကမောင်ပိုးစာကြီးခေါင်းကိုချိန်လိုက်တင်မကိုကန်လိုက်နေမမောင်လေးပေါ်ဖြစ်နေသောဒေါသကမောင်ပိုးစာပေါ်သို့ကျလေတော့သည်ကျွန်ုပ်မှာလက်ပိုက်ကြည့်နေရေးမဖြစ်တော့လက်ဝဲကြောင်မသုံးကိုခတ်တုတ်ဆွဲကတကြီးအိမ်မှာတောက်ချစ်တင်းတော့သည်ဟက်ကောက်မမောင်လေးမင်းနဲ့ကကျိုးဝိုင်းထဲမှာတွေ့မယ်ကွာဟာဟာခမည်းတော်တကြီးကလည်းလေကြီးပါလားကဲကိုမမောင်လေးပါးစပ်ပိတ်ပြီးလိုက်ခဲ့ပါတော့ဗျာကျွန်ုပ်မှာငိုင်းသာမြို့မှာလက်ဝဲကြောင်များကိုဆွဲခေါ်ခဲ့ရတယ်လေဘယ်ကိုခေါ်ရမှာမသိအတန်ငယ်လျှောက်ပြီးနောက်မောင်ပိုးစာကိုခဏစောင့်နေရသည်မောင်ပိုးစာကဥယဖာယာပြေးလာကြတော့သည်အာတကြီးကတကယ်ဆော်တယ်ဗျဆရာကမောင်လေးကလည်းဗျလူကြီးကိုနည်းနည်းပါးပါးတောင်းပန်လိုက်တာမဟုတ်ဘူးဟေးမမောင်လေးဆူတဲ့ကောင်ကတောင်းပန်ရုံထုံးစံမရှိဘူးကွာရင်ကောင်းတော့စော်ကိုင်းအလွတ်မပေးဘူးလုတ်ပြန်ပါဟာခမကြီးနော်ခမကြီးလူကြီးကိုယူသေးရမှမသိဘူးဘလားအကူနဲ့မိုက်လုံးကြီးမနေနဲ့အမားတောင်တကောင်မစမ်းမြင်စကားကြောင့်မမောင်လေးရှူးရှူးရှိရှိပြီးဒေါသထွက်ကြပြီဘာကောဘာပြောလဲမင်းကငါ့ကိုစမ်းမြင်လို့လားဟုတ်တယ်စမ်းမြင်တယ်ခမားကိုကျိုးဝိုင်းပေါ်ကြမှာကျုပ်လှဲသိပ်ပြမယ်ကြည်စမ်းမင်းလိုမလောက်လေးမလောက်စားကောင်လေးကငါ့ကိုစိန်ခေါ်တယ်လားဟေးကျိုးဝိုင်းထိမဆောက်ဘူးအခုပဲဒိုင်ပွဲရဲ့လက်တီတလုံးတွဲနဲ့မင်းကိုလှဲသိမ့်မယ်အာတော်ကြပါတော့ဗျာကျုပ်ရှစ်ကြီးခိုးပါရဲ့တကြီးပါစီကတမျိုးခမားကတမျိုးကျုပ်ကိုနမယ်ပြအောင်မလုပ်ကြပါနဲ့မောင်ပိုးစာစကားကြောင့်သူတို့နှစ်ယောက်ငြိမ်သွားကြသည်ကဲကဲကဲမောင်ပိုးစာဒီဧည့်သည်တွေကိုဗမာတက်ခုမှလဲအင်းဒီသူတွေကိုအင်ခေါ်သွားမယ်ဆိုရင်လက်ကျန်ရှင်မယ်မောင်ပိုးစာအပြင်းအထန်စဉ်းစားကြည့်ပြီအာမဖြစ်သေးပါဘူးအိမ်မာကအမေတွေညီမတွေနဲ့ဟိုဟိုဒီညတော့ဥတုပိအိမ်ကိုပဲခေါ်သွားဗျာမနေ့ကျမှကျွန်တော်စီစဉ်မယ်ဒီညစားဖို့တောက်ဖို့ကျွန်တော်လုပ်ဖို့မယ်ကျွန်ုပ်မှမောင်ပိုးစာကိုအထွန့်တက်ရေမပြောတော့ရေမြို့မှာတကူးတကလာတော့ဧည့်သည်များကိုအားနာကြီးခေါင်းညိတ်လိုက်ချီတော်သည်အင်းလက်ဝိတ်တမပီပီလက်ကြည့်လာတဲ့ဧည့်သည်တို့ကိုမသိမြင်ရဲ့မျက်စောင်တန်းခံရတော့မင်းမနှက်စောစောအိတ်ကောင်းလုံးချိန်တိုင်းဘိုးဘိုးပပဒုလူခိုးဝါဆိုတော့စူညံတန်ကြောင့်အိတ်ရထဲမှာဖြတ်ကနေလို့ခါခေါင်းတောင်ထားမိတော်သည်အိတ်မှာသာအိတ်ဆံမှာတော့ဒီတန်ကဘာသာမှမဟုတ်ပါဘူးရှင့်လက်ဝိတ်တမတွေမနှက်စောစောထားပြီးတော့လက်ဝိတ်လေ့ကျင့်နေကြတာပါဟုတ်လားသူတို့တော့ရင်ွေးလေးပါလေးတဲမနှက်စောစောစားစရာလေးပါလေးထလောက်အောင်လေအိုတော်ကျုပ်ဘာမှလုပ်စရာမလိုဘူးမောင်ပိုးစာမမထင်းတီးတို့ကမနှက်စာကောင်းချင်းမောင်းနဲ့ငချောက်တော်လက်ပုတ်မယ်ပြောပြီးသားဒီမှာကိုတုတ်ပြီးရှင်းလက်ဝိတ်သမားတွေကိုဘသူအိမ်မှာမတည့်စီနဲ့ဒီမှာပဲတည့်ပါစေဘာဖြစ်လို့တော့သူတို့ရှိနေသည်မှာမောင်ပိုးစာတို့ကဟင်းနေထမင်းနဲ့လက်ပုတ်မှာကျုပ်တို့အတွက်မိခိုးတိတ်ပဲမသိမြင်စကားကိုကျွန်တော်မအောင်အောင်ကြီးညတွေကထမင်းနဲ့ဟင်းနဲ့လက်ပုတ်ထားသည်မှာဒီမနေ့ပဲစားလို့ရသေးတယ်မဟုတ်လားကဲကွာအဲ့ရတဲ့လဲနေလေဒီတန်နဲ့အဲ့ရမှာမဟုတ်ပါဘူးရင်းနှွေးဦးလေးပါလေတဲဦးမှာပါကျွန်ုပ်တို့လည်းအိမ်မြတီအတူတူအဲ့ရမှာထား၍လက်ဝဲကြော်များအတွက်ရင်းနှွေးဦးတဲရချီတော်သည်ကျွန်ုပ်အိမ်မှာလက်ဝဲသမားများကအားကောင်းမွန်စွာရှိလာသည်သူတို့လက်တီတစ်လုံးကနံပါတ်မ်းပင်ဖင်နိုင်ကြလောက်ပြီရင်းနှွေးဦးဆိုရင်မိဖို့ပေါ်မှာချပြီးလက်ပတ်ချောက်ခရင်ပြင်စင်နေစဉ်ကျွန်ုပ်ထံသို့ဥယဖာယပြေးဝင်လာသောအလုံးလမုံကြောင့်ထိုက်လန့်ရတော်သည်ဟဲ့ဘာဖြစ်လာတော့အလုံးလမုံဆရာတို့တကြီးခေါ်ခိုင်းလိုက်လို့ဟာတကြီးခေါ်လဲဖြည်းဖြည်းသက်သာလာပါလားအခုတော့အလန့်နေကြနဲ့ဘာထုလို့လဲလာတော့ကတော့ဖြည်းဖြည်းလာတာပါလမ်းမှာဘိုက်ပြဿနာတက်တာနဲ့ဒုံဆိုင်ပြေးချလာတာကဲကျွန်တော်အင်တာတက်အောင်မယ်ဥတ္တမီတကြီးစီအခုချက်ကျင်သွားလိုက်အောင်ကျွန်ုပ်လည်းတကြီးဒေါသကိုတုံတင်တိနေ၍တပတ်တစ်ခုကိုပခုံးပေါ်တင်ကတကြီးအိမ်ကိုထွက်ခဲ့တော်သည်တကြီးရင်ရှိနိုင်လူစိမ်း၁၄ငါးရဲ့စုယုံကရောက်ရှိနေတော်သည်လက်ဝိတ်သမားတို့ထင်တယ်တကြီးကခေါင်းကိုတပြင်းပြင်းကုတ်၍ခောက်တော့ခောက်ပြန်လမ်းလျှောက်နေချိန်ဤကျွန်ုပ်ကိုမြင်သည်နဲ့ဟာဥတ္တပီဒီကိစ္စကိုဘယ်လိုရှင်းမလဲဘာဖြစ်လို့လဲတကြီးကျွန်ုပ်ကတကြီးလက်ညှိုးထိုးပြရလူအုပ်ကိုကြည့်လိုက်ရာမိမနဲ့ကလေးများကမိကြီးပေါ်၌အကြောက်အနာထိုင်၍ယောက်ျားများကတကြီးနားနဲ့ပုံနေချိန်ဤတကြီးမိမိဒုက္ခတွေလားကျွန်ုပ်စကားတိုင်းကြောင့်ငြိကြီးပုံနဲ့ထိုင်နေသောရောင်ကြီးပုံနဲ့လူမသူ့ရင်ဘက်ကိုဗျံကနေရိုက်ကအမလေးပြောရလိုက်ကြတယ်နော်ပြောရလိုက်ကြတာဗျကျွန်တော်တို့လူတွေမှာပြင်တပိတ်တောင်းဝန်ကိုနည်းလက်ထမ်းဆောင်ရင်
ဇက်ခေါင်ပွဲပြီးရောက်လာကြတဲ့သဖြင့်ဒုက္ခတွေတွေပါခင်ဗျာသဖြင့်ဒုက္ခတွေတွေပါဥတုပြီးထင်ရမြင်ရတဲ့ရမ်းမပြောနဲ့သူတို့ကသဖြင့်ထိတ်ကောင်စိတ်ပြူးကြောင့်ဇက်ဖွဲကဗျကုန်းမောင်ရွာမှာဇက်ကပြီးတော့ဇက်ဆရာနဲ့စကားများပြီးဇက်ခေါင်ပွဲလာတာအဲ့ဒါဒီတမို့ဒီရွာမှာတဲခုပြစီတဲ့နောက်ပြီးဖျားပွဲမှာလည်းသူတို့အခချင်းငွေဟုတ်ပါတယ်ခင်ဗျာဟုတ်ပါတယ်သားတို့ရဲ့ရင်နှချံပြင်းပြင်းကွဲကွဲအောင်ကပြအုံးတော်ခံပါမယ်ကျွန်တော်ကတော့စိန်ပြူကြောင့်ဇက်ဖို့ရဲ့နောက်ပိုင်းမင်းသားကြီးစိန်ပြူကြောင့်ပါခင်ဗျာကျွန်တော်ကတော့ရှေ့ပိုင်းပြဆက်မင်းသားချော်လီပြည်သူရှိဆောင်ပန်ထရာခေါ်စိန်ပါပဲတင်ဆက်မဇရုတွေကတော့ဒနရှိလူန်းစားမြေရှင်ရာရှင်စနစ်စိုးတွေကိုတိုက်ထုတ်ပြဖို့ထွေးညို့ရင်လာမကျုံရင်မသားပေါ်ဇက်ထုတ်နောက်ပြီးအိမ်တော်ရင်မြေတပ်ပွဲကိုအခြေခံထားတဲ့ဒူးထောက်လက်မြောက်အတဖနောင်းနဲ့ပေါက်ဆိုတဲ့ဇက်ထုတ်ကြီးတော့တော်တိုက်စံတကြီးပါစီအောင်ကောင်းတန်ကြောင်းပြဆက်မင်းသားခေါ်စိန်ဗစက်ပိတ်တော်တော်သည်ဒီမှာခမရလို့ကိစ္စကိုဘလို့လောက်ရမယ်ဆိုတာခေါင်းမူးနေရတဲ့ကြားတဲ့ဒီဇက်ထုတ်နံပါတ်တွေရွတ်ပြမနေနဲ့ကဲဥတ္တပီဘလို့လောက်ကြမလဲသူတို့ကဒုက္ခတဲ့တွေဆိုတော့တမိုးလောက်တော့ဒီရွာမှာလက်ခံထားရမှာပဲဒါကတော့တကြီးသဘောပဲလေဒါနဲ့သူတို့စားဖို့နေဖို့ဟာသူတို့ဘာသာဝယ်စားကြပေါ့တကြီးစကားကြောင့်သူတို့အားလုံးထိတ်ထိတ်ပြပြမောကြည့်ကြသည်အတန်ကြာမှာသူတို့တွေကခေါင်းဆောင်ဖြစ်ရတူပြီးလူကရှင်းမျက်နှာနောက်ထားပြီးပြောရရင်ဖြင့်ကျွန်တော်တို့စိတ်မြင့်ကြောင့်ဇက်ဖွဲ့ဟာနေပွဲကွင်းနေတခွင်ပြီးတခွင်ဝင်လို့အားရက်ကိုမရှိခဲ့ပါဘူးဒါပေမဲ့အဲ့ဒီပွဲကွင်းနေအလုံးအရှုံးကပေါ်မင်းသားစိတ်မှုကြောင့်ကလည်းပြဇာမင်းသမီးကျော်နန်းဒေဝီကလေးရချုံးစုခလေးသုံးယောက်မင်းနဲ့ခုပြေးရွာသားကျော်စိန်တော်မိခန်းကလည်းမယားကြီးငုတ်တုတ်ထားပြီးတော့ရင်းသမငငယ်လေးနဲ့လိုက်ပြီးဇက်စရာဇက်ပိုင်ရှင်စာရေးစရာကြပြစရာစဉ့်ညဖွဲ့ရေးပြူစရာဆရာမမောင်ချစ်ချစ်နုနုပါလေမိန်းသားမဇက်ရှုံးမို့လို့ဆိုပြီးဇက်ထက်ကလက်ကတွေကိုပေါင်းမိန်းသားမင်းသမီးထမိန်တွေပေါင်းနောက်ဆုံးနှဲတော်ပေါင်းပြီးရန်ကုန်ကိုပြန်လေဟေးတော်တော့ကွာလူရင်းကိုပြောစမ်းငါခေါင်းချောင်းလိုက်ရင်ဒီအောင်မနေဘူးမပြောနဲ့ရွာနောက်တော့ကတ်လို့မရဘူးဟုတ်ပါတယ်ဆရာကြီးရေတကြီးလို့ခေါ်စမ်းဟုတ်ကဲ့ပါတကြီးမင်းရေလူရင်းကိုပြောရရင်တော့ညကြီးမရတာကျွန်တော်တို့အားလုံးကြပါပြီအခုမခံနိုင်လို့လို့ဇက်ကောင်ခွဲပြီးတော့လာကြတာပါကျွန်တော်တို့မှာငွေကြေးလုံလုံလောက်မပါပါဘူးအဲ့ဒါကျွန်တော်တို့အုပ်စုကိုတနာတော့အပြင်နေဖို့လေးရောစားဖို့လေးပါတကြီးပါစီနဲ့ကျွန်ုပ်တို့တယောက်မျက်နှာတယောက်ကြည့်ကနေဖို့ကတော့ရွာပင်ကဥတုပီတို့ရဲ့ဘိုးဘွားပိုင်ဇရက်ကြီးရှိတယ်ကျေးဇူးကြီးလာပါတယ်ဗျာနေဖို့စိတ်ပြေးရရပြီဆိုတော့စားဖို့တော့ဖို့လေးကရောခင်ဗျာအင်းဒါတော့စားဖို့တော့ဖို့ကိစ္စကတော့နောက်ပိုင်ကျုပ်စီစီမယ်ဒီရွာဖျားပွဲမှာတို့ကချင်ရင်ကကြအိုဗျာကိစ္စတွေအလုံးခင်ဗျားပဲတောင်းဝန်ယူဗျာကျုပ်ခေါင်းချောက်လာပြီခမားမဲ့စီစဉ်တော့တကြီးပါစီကပြောပြောဆိုဆိုသူ့အိမ်ပေါ်တက်ကိုရှူရှူတတိုင်းနဲ့တက်တော်တော်သည်တကြီးပါစီကတောင်းအောင်အလုံးကျွန်ုပ်ကိုမျက်နှာလွတ်ခဲပြစ်လုတ်သွားချီပြီသတ္တမများကကျွန်ုပ်ကမျက်လုံးအဝိုင်းသားဖြင့်အာကုတ်တကြီးကြည့်ချလိမ့်ပြီကျွန်ုပ်ဖြစ်ကုန်မြင်သောအလုံးလာမှုကပြုံးဖြစ်ဖြစ်နဲ့ကြည့်နေတော်သည်ဟမ်တတော်အာကုတ်ရတဲ့ကြီးကဲခမားတို့ပစ္စည်းတွေအလုံးရွာပင်ဇက်ကိုတင်ခဲ့ကြကျွန်ုပ်ဤစကားကြောင့်ဇက်စရာစိတ်မြင့်ကြောင်ကခင်ကနဲ့တက်ပြင်းကြပြီဆရာရဲ့ကျုပ်တို့ကိုမနှိမ့်ဆက်ပါနဲ့ဒီဇက်ပီစီတီကိုဒီတိုင်းတဲလို့တိမ်နိုင်ပါမလားနွားလေးလေးပါနေငှားပြပါအောင်ဗျကျွန်တော်မှာတက်ပြီးသူတို့ပစ္စည်းများကိုကြည့်ပြီးခေါင်းချောက်ပြင်ကြည့်ပြီးသို့တော့တကြီးပါစီလမ်းစဉ်ကိုကျွန်တော်လိုက်ရကြည့်တော့မီကဲအလုံးလာမုံနဲ့အလကားအနေနဲ့တန်ကြောင်မင်းတို့နှစ်ယောက်နွားလေးလေးစီစားပြီးတော့သူတို့ကိုရွာပြင်ကဇက်ကိုပို့လိုက်ကြဆရာရဲ့ကျုပ်တို့ကိုဇက်မှာထားမလို့လားကျုပ်တို့အဆင့်တန်းနဲ့တိတ်ဆန်းခမားတို့ကိုထားတဲ့ဇက်ကရိုးရိုးသားမှဇက်မဟုတ်ဘူးတမိုင်းဝင်ဇက်နောက်ပြီးတိန့်ချီတန်တဲ့ဇက်ပြကဲစကားရှိမနေနဲ့သူတို့နောက်ကိုလိုက်သွားဟုတ်ခမားတို့စားဖို့တော့ဖို့ကျွန်ုပ်သွားစီစဉ်လိုက်အောင်မယ်ဒါပဲကျွန်ုပ်ကဟန်ပါပါနဲ့တကြီးပါစီစတိုင်ဘန်းကရင်ကိုကော့ရီထွက်လာခဲ့တော့ပြီအနိုးလာမကမကြည်မနှက်ပြည့်ကြည့်နေသောအချိန်ကိုကျွန်ုပ်မသိဟန်ပြုတ်ခဲ့ချင်ကြီးအင်းတကြီးအမိတ်ပါနေလို့ပေါ့ကွာကျွန်ုပ်မှာဇက်သမားများရှိနိုင်ဟန်ပါပါနဲ့ထွက်ခဲ့တော့လေသူတို့စားဖို့တောက်ဖို့ကိစ္စကိုကျွန်ုပ်ဘလို့စီစဉ်ရမည်ကိုခေါင်းပုံမနဲ့စဉ်းစားရချင်တော့သည်ကျွန်ုပ်ဒီနေ့ကံမကောင်းပါလားလဝိတ်ကြောင့်မောင်များကိစ္စကြီးကျွန်ုပ်မှာနဗန်းလုံးနေရတကယ်တော့ဖျားပွဲကျင်းပရန်အချိန်နီးကပ်လာသဖြင့်ပွဲတော်ကျင်းပရန်အမြင့်ဆုံးပြင်ဆင်နေရတော့သည်ပိုက်ကလေးနဲ့လူပြိုကြီးစွတ်တင်အောင်တို့မှာကျွန်ုပ်လုံးဝခိုင်းရမရရွာတော်မရှိအနုလမိုးကြီးချောင်းအထဲ၌လက်ဝိတ်တို့လေ့ကျင့်နေကြတော့သည်ကြာသူတ
တို့ဤနီးပြားဆရာကတစ်ချိန်ကလက်ဝဲပွင့်မြန်နိုင်ဗလာဆိုင်လိုက်တီးခဲ့ဘူးတော့ဆရာခိန်ဆိုသူတယ်ဟုတ်ပြီဟုတ်ပြီဘယ်သူ့ကိုမြောက်ပြီးရင်ညာဝိုက်တထောင်ဝင်မယ်ဘိုက်ကလေးမင်းမဆိုးဘူးအရန်တိုးတက်လာပြီတိုးတက်မှဖြစ်မှာဗျာအခုရွာမှာရောက်နေတဲ့လက်ဝဲသမားတွေကိုကြောက်ကကြိလို့ရတာမဟုတ်ဘူးဘိုက်ကလေးစကားကိုလူပြိုကြီးစိုးတယ်မောင်ကအပြည့်အဝထောက်ခံကြည့်ဟုတ်တယ်ဟုတ်တယ်ဒီကောင်တွေမင်းညာကထရေဆိုင်မှာဝင်တော့ပြီးတော့ဆိုင်ရှင်တန်ကြောင့်ကိုဆွဲထုတ်သွားတယ်အဲ့ဒီကိစ္စကိုတကြီးကိုတွတ်တိုင်တော့ရွာကိုလာတဲ့ဧည့်သည်ကောင်းကောင်းမွန်မွန်ဆောက်ဆံရမယ်လို့ဆုံးမလွတ်လိုက်တယ်ဗျဘလောက်မခံကျင်စရာကောင်းလဲဒါရင်ဘဲကမလဲဗျဟိုနေ့ကထွေးလိုလိုက်လို့ရေခတ်နေတာကိုရည်တက်တက်လောက်ကြတယ်လေကို့ရွာကမပိုးစာပါနေလို့ပေါ့ဘိုက်ကလေးကသူ့ခံစားချက်ကိုမျိုးသိမ့်နေဆိုမရှိပြွင့်ထွက်လာကြပြီအဆိုးဆုံးကတော့လက်ဝိတ်သမားတွေကပိတ်ပိတ်နဲ့မေးယူကကအမားတောင်းချောက်တော့နဲ့စမ်းမြစ်ဆိုတဲ့လူပဲရွာတွေကကိုပါရဲ့တမီခင်တော့နဲ့အကြည်ဆိုင်နေတာဗျအကြည်ဆိုင်အောင်လည်းဘယ်ကမလဲညစာတော့မှခင်တော့အိမ်ကဖိတ်လို့သွားစားသေးတယ်ကွာဒီကောင်လေးကြာကြာထားရင်မလွယ်ဘူးဒီကောင်လေးကိုလှက်ဝိပွဲမှာစိန်ခေါ်ပြီးတော့မှတ်သားလောက်ဆုံးမလိုက်မှာတို့ရကိုချေဦးမလဲရဲတော့မှာကွာဘိုက်ကလေးတို့ကလာတာအုပ်စုကလည်းတမောင်သူတို့ဘက်ကကြည့်ပြန်တော့လည်းမှန်ကြည့်မိတော့ပင်ဖြစ်စီဖျားပွဲကိုအေးအေးဆေးဆေးပြီးဆုံးသွားဖို့အရေးကြီးတယ်မဟုတ်လားကျွန်ုပ်မှာဖះပွဲတော့ဘလို့စီစဉ်ရမည်ကိုစဉ်းစားရင်တကြီးပါစီအိမ်ကိုရှောက်ရလားလမ်းနိုင်လေကလေးခြုံရင်အေးအေးဆေးလမ်းလျှောက်လာနေတော့တပင်တယ်မြဖွဲမှာနောက်ပိုင်းမင်းသားကြီးစိန်ပြူကြောင်ကိုတွေ့ရချင်ဤစိန်ပြူကြောင်ကရွှေရောင်ပေါင်းပြီးခောက်ရအထက်တရာမကတော့အဝါရောင်ရှက်အင်ကြီးအောင်လိုက်ရွှေရောင်တုတ်ထားသောရွှေပဏ္ဏလက်ဘိနိုင်လေရောင်စုံပလဲပတိတကုံကျွန်ုပ်မျက်လုံးနောက်လာချင်ဤအိုးကျေးဇူးရှင်ဦးကြီးကျမ်းမာပါစနော်စိန်ပြူကြောင်ကလောက်လေကြည့်၍ကျွန်ုပ်ကဇဟပပကာရဝပြူပြီးအိအိခမ ्या ကဘယ်ကလာလို့ဘယ်ကိုသွားမလို့လဲရွာပြင်ပတ်မှာဟိရွက်လက်ခုတဲ့ဒီရွာသူမဒီကညာလေးကိုမျက်စိပရာသရှိလာတာနဲ့နောက်ကလိုက်ကြည့်ရင်သူ့မိဘတွေနဲ့မိဖွဲ့အဲ့ဒီမှားကုန်ပြီမှားကုန်ပြီခရော့ခရော့ပြင်းပြင်းရှိတာနဲ့ရွာထဲကိုလမ်းရောက်အသက်ကကျွန်ုပ်နဲ့မတိတ်မရင်ကိုယ့်ရောက်ကာရဝတ်စားနဲ့မြင်ကလေးကကျွန်ုပ်မှာမြင်ပြီးကပ်မိချင်ဤအော်ဒါနဲ့ကျေးဇူးရှင်ကြီးကျုပ်တို့ဇက်ဘက်ကိုလည်းလာခဲ့ပါဦးခမရရွာဖျားဖွဲ့တော့ကျုပ်တို့ဇက်ထုပ်သစ်တိုက်နေတယ်အဲ့ဒါလာခဲ့ခတ်ပါဦးကောင်းတာပေါ့ဇက်ရဲ့သဘောကတော့ဘယ်ဇက်သပင်မှမကဘူးသေးတဲ့ဇက်ထုပ်သေးပြနမေကမဘဒာကိုတာသားတဲ့ဟာဒီဇက်ကလူတန်းကလို့ဖွက်လပန်ကျင်နေပြီပဲဟာဟိုဟဲဟဲဟဲဒီလိုထင်ရင်မှားပါပေါ့ဇက်ထုပ်ကကြောရုပ်ကိုယူပြီးတော့အသွင်သစ်မြင့်သစ်နဲ့ပြန်လဲပြုပြင်ထားတဲ့ခစ်ရှိပြည်ဇက်ထုပ်ပြမင်းသားကအငှားကမောင်းတဲ့လူမင်းသမီးကလမ်းမေးစည်းတဲ့အငှားကမောင်းတဲ့ယောက်ျားခမညာမိနီကိုဖျက်ကူးလို့ရင်ထင်းရဲကဖမ်းသူများကားကိုနောက်ကဝင်တိုက်လို့ရောကြည့်ပြီးရောကြည့်ပြီးလို့မကြာခင်ကားပိတ်လေးပိတ်စလုံးပေါက်ဓာတ်စီကလည်းပြက်ဒီကြတဲ့လူစုတွေကကားကိုဓာတ်ထောက်ပြီးလူအိုးဒါရင်ဘယ်ပြီးပါမလဲသူ့မိမလမ်းမေးစည်းတဲ့ကလည်းစီမင်းရဲကဖမ်းလို့အရင်ပြုတ်နောက်ပြီးကဲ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 ခမားစခမားကောင်းတယ်လို့ကြည်ကရွာသားတွေကြိုက်ရင်ပြီးတာပဲ။အိုးကြိုက်စီရမယ်ကြိုက်စီရမယ်။ဒါနဲ့ကျုပ်တို့ဇက်ဖွဲ့တို့ဆန်တို့စီတို့ထောက်ပံ့တာတော့ကျေးဇူးတင်ပါတယ်ဗျာ။ဒါပေမဲ့ချက်ကလေးဝက်ကလေးဟင်းစားလိမ့်မယ်လုပ်ပါဦး။အော်ကျွန်ုပ်စီစဉ်ပေးပါမယ်။အခုတော့ဖြစ်တယ်လို့စားကြပါဦး။ကျွန်ုပ်နဲ့ဇက်စီရစကားပြောနေစဉ်ရွာနောက်ဘက်မှာတော်ခုမှထမိန်စွန်တော်ဆွေးပြေးလျှောက်လာနေတော့သည်။တွေ့ပြီတွေ့ပြီဒင်းဒင်းပဲ။တော်ဘူးမကစိန်ပြူကြောင့်ကိုလက်ညှိုးထိုးကြတော်သည်လက်ညှိုးထိုးရုံနဲ့မကအင်ကြီးစားကိုအတင်းဆွဲကလှုပ်ရင်ကြတော်သည်ဥတုပီးဒင်းကိုတကြီးစီခေါ်သွားရမယ်နေပါဦးဘလို့ဖြစ်ကြတာလဲကျွန်ုပ်ကိုပြောပါအောင်တော်ဘူးမရေဘလို့ဖြစ်ရမလဲကျုပ်သူမီအပြုတ်နုနုထွတ်လေးကိုဒင်းကလူပြိုစကားလိုက်ပြုတ်တယ်တော့အခုကျုပ်သူမီဟင်းရခုပြီးပြန်လာမှသိရတာကြည်စမ်းဘလောက်တင့်ရဲလဲဆိုအိမ်မော်တီတက်လာတာတော့ကျုံမရှိလို့ရှိရင်ပါဆွဲကြမယ်တော်ဘူးမစကားကြောင့်စိန်ပြူကြောင်မှာမျက်လုံးလေးကလေးကလေးနဲ့ကျွန်ုပ်ကိုကြည့်ချင်တော်သည်ကဲစိန်ပြူကြောင်ခမ ्या ဘာပြောမလဲဟိုဟိုဒီကအမကြီးချင်းတို့မဟုတ်ရပါဘူးဗျာဒီကအမကြီးရဲ့သမီးကိုတောဆက်မှာဟင်းရခုနေတော့မိမိချင်းပဲစိတ်ဝင်စားအဲစိတ်ဝင်စားတယ်ဆိုတော့ကဒီလိုပါအခုကျွန်တော်တို့ဇက်ထုပ်ထဲမှာမင်းသမီးတလအရေးကြီးလို့နေလို့ဒီခလေးမလေးများစိတ်ဝင်စားရင်ဇက်ထဲမှာကဖို့ခော့ခော့မလို့ခလေးမသဘောကိုလိုက်မေးကြည့်တာပါတိတ်ဆန်းနေအပေါ်လေးမပြောနဲ့ငါသမီးကအကုန်ပြောပြန်ပြောလို့သိပြီးပြီဗါတယ်မမြင်ချင်းဆိုသူတို့ချစ်မိတိုင်းပြီးပါတယ်ဆိုတော့ဘာစကားလဲပြောစမ်းရင်ဘုံဟွန်းဒေါ်ဘူးမကဒေါသကပောက်ွယ်ချပြီးစိန်ပြူကြောင့်ကြောင့်ကိုတဘုံဘုံနဲ့ထုတ်ကြည့်တော်သည်ကဲကဲကဲဒေါ်ဘူးမလက်လွန်ချင်လို့ပြင်မယ်ဒေါသတိတ်မကြည့်နဲ့လေ
တော်သားကြည့်လို့ရမလားဒီကိစ္စတကြီးစီကိုတွက်ပြောမယ်အမကြီးရေကျုပ်မှုသားပြောခဲ့မူချိုးပြစ်လို့ခေါင်းရှစ်စိတ်ကွဲပါစေခမည်းသမီးကိုချစ်တယ်ကြိုက်တယ်လို့ပြောတာဒီလိုပါချစ်တယ်ဆိုတော့ကဦးလေးရွယ်ကျုပ်တူမလေးတယောက်ကိုချစ်တဲ့အချစ်မျိုးကြိုက်တယ်ဆိုတော့ကဒီခလေးမကြီးရဲ့ရုပ်ရည်ဟန်မှုရာကိုပြဿတဲ့မှာအသုံးတဲ့လို့ကြိုက်တဲ့အကြိုက်မျိုးနောက်ပြီးကျွန်ုပ်မှာစိန်ပြူးကြောင့်ကိုလက်ကွေကိစ္စတခုတကြီးစီမြောင်ရှင်းပေးရတော့မီကဲကဲတော့ဘူးမသူတို့ကတမျိုးတရွာကလာတဲ့ဧည့်သည်တွေဆိုတော့တီးခံလိုက်ပါဗျာကဲစိန်ပြူးကြောင့်ဒီနေ့ကစပြီးခမရရွာလေးကိုမလာနဲ့ရွာပြင်ကဇက်မှာဖျားပွဲတော့ဇက်တိုင်းတကယ်လို့ကျုပ်စကားနားမထောင်ရင်တကြီးနဲ့တိုင်ပြောပြီးခမရတို့တစ်ဖွဲ့လုံးရွာကနေမောင်းထုတ်လိုက်မယ်ရွာကတော့မောင်းမထုတ်ပါနဲ့ရွာလေးကိုလူပြိုလဲအဲမလာနဲ့ဆိုမလာတော့ပါဘူးသွားမင်တော့အမကြီးခွင့်ပြုပါဦးစိတ်အရှိုးနဲ့နော်ဖျားပွဲကြရင်ကျုပ်တို့ဖွဲ့ကိုအားပေးအောင်ပြနော်ဖဲကြီးမရှိတဲ့ကောင်စိန်မျိုးကြောင့်ကကျုပ်တို့နားမှာတုတ်ချစ်တင်ကပြေးလေတော့သည်ကျွန်ုပ်ရဲချင်းတော်လည်းမရဲနိုင်ဒင်းလိုကောင်မျိုးအမှုတ်ကြိတ်ပြစ်ချင်နေဥတုပီတားလို့ပေါ့နော်ကို့အသက်ရွယ်မှာအာမနာကဲပါတော့ဘူးမရဲ့ဒီလူကယူကြောင်ကြောင့်မှာခွင့်လွတ်လိုက်ပါခွင့်လွတ်ခွင့်လွတ်ရှင်တို့တွေဒီဇက်ဖွဲ့ကိုတော်တော်အရေးပေးရှင့်ကောင်းဖို့ခွာတက်လိုက်မယ်သူတို့ကလူကောင်းတွေပါဘာလူကောင်းတွေလဲဟိုတနေ့ကပါဇက်ထဲကလူတယောက်ဥမျက်သမီးမေမြကိုအပြုံမှခလေးမိမှမသိရီးတဲ့တဲ့စကားပြောလို့ဟိုကထင်းစားနဲ့ကောက်ပြစ်တော်မှာထွက်ပြေးတယ်ဒါကောင်းသလားကောင်းလားဥတို့ပြီရှင်ကြက်ကြက်သတိထားနော်ကိုရွာသူတစ်ခုတည်းရောက်တစ်ခုခုဖြစ်ရင်ရှင်မမလွယ်ဘူးမှာဒေါ်ဘူးမှာဒေါသတကြီးပြောရထွက်သွားချိန်ပြီကျွန်ုပ်မှာဒေါ်ဘူးမှာစကားကြောင့်အထိုက်တလန့်ဖြစ်ရတော့သည်အင်းလက်ဝဲကြော်တွေကလည်းတစ်မျိုးဒီသဖြင့်ဒုက္ခတရတွေကလည်းတစ်မျိုးတစ်ခုခုဖြစ်ရင်တကြီးကငှက်ကောင်းမထုမှာရွာကလည်းရစရာမရှိအောင်ပြောကြမှာအင်းကံမကောင်းတဲ့ကျွန်ုပ်ပါတကား